ဒီလိုင်းပေါ်မှာတော်တရှင်များအားလုံးပဲမင်္ဂလာပါရှင်။ Libra Su ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်။အခုတင်ဆက်ပေးခြင်းတဲ့ဝိထုတိုလေးကတော့ဆီယမခင်နင်းယူရဲ့တန်တရာဆိုတဲ့ဝိထုတိုလေးပဲဖြစ်ပါရယ်။အားလုံးပဲနားတော်တော်ဆင်ပေးကြပါအောင်ရှင်။အမှန်တော့မမျက်အနှွယ်တွင်ယောဂမရှိပေ။ဒါပေမဲ့ကိုဆိုးမောင်ကမူသူစနီးတွင်ယောဂမရှိဘူးဆိုသည်ကိုမယုံကြည်နိုင်။တခြားဆရာဝန်များအားဆောရကမတက်နိုင်ပေမယ့်ဒေါက်တာမင်းအောင်တယောက်ကိုမူအမြဲလိုပင်နားပူခဲ့လေသည်ဘယ်ယောဂမျိုးမဆိုလက်မလွတ်တမ်းကုနိုင်စွမ်းသောဒေါက်တာမင်းအောင်တွင်လည်းယခုတော့လက်လျှော့ရပေမည်မမျက်နှွယ်မှာဘာယောဂမှမရှိဘူးကိုဆိုမောင်ရုံမှာအိုးမဖြစ်နိုင်တာကျွန်တော်တခြားဆရာဝန်တွေတော့မရင်းနှီးတော့မငင်းရဲဘူးခမရတော့ငင်းရဲတယ်သူ့မှာယောဂရှိတာတော့အမှန်ပဲသူခုတဖြည်းဖြည်းပိန်လာလိုက်တာလေးနှစ်အတွင်းမှာ22ပေါင်တိတိရော့သွားပြီ။အင်းလေဒါတော့ဒါပဲ။ဒေါက်တာသည်တော်တော်တော့စိတ်ပြက်သွားသည်။ကိုလေးချိန်နှင်းမြန်စွာရော့သွားသည်မှလည်းအမှန်တော့စိုးရင်စရာဖြစ်သည်။တခုခုချိုးရင်းရွေသာထိုးမြရော့သွားခြင်းဖြစ်သည်။ဒါပေမဲ့မမျက်နှွယ်သည်ညအတွင်းလည်းကောင်းကောင်းအိပ်သည်။အစားကိုလည်းမှန်မှန်စားသည်။စီသွေးနှင့်သတွေးများကိုစစ်ကြည့်ပေမဲ့လည်းဘာယောဂါပိုးမွားမှမတွေ့ခဲ့ရပေ။အဆုပ်ကိုလည်းဓာတ်ပုံရိုက်ကြည့်ခဲ့ပေမဲ့မမျက်နှွယ်တွင်သင်ကမကင်းစရာပင်ယောဂါဤအရေးအရာကိုမတွေ့ခဲ့ရပေ။ဘာများဖြစ်လို့ပါလဲ။ထိုစကားကိုဒေါက်တာမင်းအောင်တွင်မကဒေါက်တာမင်းအောင်တွင်မကမမျက်နွယ်ကိုစမ်းသက်တော်ဆရာဝန်တိုင်းသည်သူတို့ကိုသူတို့ပြန်မေးကြည့်မိကြသည်။ကိုဆိုးမောင်ကလည်းမရချက်သူပြီးပြီးဒစိမ့်စိမ့်ကြည့်၍စိုးရိမ်လာတိုင်းဆရာဝန်သည့်သမျှကိုရှောက်၍ပြနေတော်သည်။ကြာရင်တော့မမျက်နွယ်အိပ်ယာတွင်လဲရှာတော်မူခရချေရဲ့ကိုဆိုးမောင်သည်ရုံးချိန်မှတပါမမျက်နွယ်ကိုမျက်ခြေပြဲမခံပေ။ဒါပေမဲ့မမျက်နွယ်သည်သူ့ကိုရခင်ကလိုပွန်းပွန်းတီးတီးမရှိလား။ခဝဲဝဲတွင်နေ၍စကားလဲတိတ်မပြောလာပေ။မမျက်နွယ်မှာငြိမ်သက်လွန်းလာသည်။ကောင်းသောငြိမ်သက်ခြင်းမှာဟုတ်ပါလေစား။သူ၏ရူရပြူးစုမှုများကိုလည်းမမျက်နွယ်ကမလိုလားတော့သလိုနေတတ်သည်။တခါတရံတော့လေသူစနီးအားတနာလာသည်။အိမ်နောင်ကျစကလေးကမပြတ်အလုံးလောက်ခိုင်းမိသည်ကိုနောင်တရသလိုဖြစ်နေမိပြန်သည်။ဒါပေမဲ့နှစ်ယောက်စလုံးဆယ်နှစ်တိုင်တိုင်ကြိုးစား၍အလုံးလောက်ခဲ့သောကြောင့်လေယခုလိုအသက်ရှူတာချင်းဖြစ်သည်။နေရေးထိုင်ရေးစားစရိတ်တွေကလည်းပုံမို့၍ကြီးမြင့်လာလေလေမမျက်နွယ်လှုပ်ထွက်ဖို့ခက်လေလေဖြစ်လာလေသည်။အမှန်တော့အိမ်နေစရာအိမ်အတွက်သူတို့နှစ်ယောက်ကြိုးစားလာခဲ့ရခြင်းဖြစ်လေသည်။ကိုဆိုးမောင်သည်နေတော့မကြာထွက်ရ၍သူအတွက်ရန်ကုန်တွင်အိမ်မရနိုင်ပေ။မမျက်နွယ်ကမူမြေရန်ဆေးဖြစ်၍သူအတွက်ဆေးများနေရာအခန်းတစ်ခုကိုရခဲ့လေသည်။မမျက်နွယ်လုံမှထွက်လျင်အိမ်ကိုပြန်အပ်ရမည်။ကိုဆိုးမောင်ကလည်းနေတွင်အမင်းနေရာလျင်ဖြစ်သလိုစား၍တပါတယ်ပြောင်းလိုက်နိုင်မည်ဖြစ်သည်။သို့သောကိုဆိုးမောင်လောက်ကလည်းကြောက်ကြက်ဆန်လာသည်။ဖြစ်သည်မအကြောင်းပေပဲ။သူတို့နှစ်ယောက်သည်ဘဝအတွက်ထိုးစကလုံးများနှင့်ပင်နှစ်သိမ့်လိုက်ကြသည်။ယခုနှစ်မှာတော့မမျက်နွယ်ကိုမြင်ရသည်မှာမတက်တာစရာကောင်းလာသည်။ရောနေသောတိရွတ်နှင့်တူသည်။ပါလွာလာသောခန္ဓာကိုယ်မှာလေထဲမှာပဲလွင့်သွားတော့မလို့ဖြစ်နေသည်။ဒါကြောင့်ကိုဆိုးမောင်သည်ယခုနှစ်တော့မမျက်နွယ်ကိုအလုံးမလုံခန်းခြင်းဖြစ်ပေသည်။စုရသည်များပတ်စံနှင့်ချောင်းမြောင်းဘတ်တွင်အင်ငယ်လေးတစ်ခုဝယ်၍နေလိုက်သည်။အလောက်ကထွက်ပင်မဲ့မမျက်နွယ်ကိုကြည့်ရသည်မှာအာရစရာမကောင်းလာပင်သူစနီးအတွက်စိုးရင်စိမ်းမှာကိုဆိုးမောင်ကိုအစင်နှိမ့်ဆက်နေတော့သည်မမျက်နွယ်ဤသူ့အပေါ်ဆက်ဆံပုံမှာလဲဟဟပပမရှိလာပုံကိုသူကမကျေနပ်နိုင်ဖြစ်နေတော့ဤခေါ်လံမှဒေါက်တာမင်းအောင်ပြန်လာချိန်တွင်သူသည်အနာမမခွာတော့ပေတငယ်ချင်းဆရာဝန်ဖြစ်၍မမျက်နွယ်နဲ့လဲခင်မင်သူဖြစ်သည်အနှဲ့မှာယောဂတစ်ခုခုတော့ရှိမှာပဲကိုမင်းအောင်ခုပေးစမ်းပါဗျာအမဲ့ကြွေကြွေရင်တော့ခက်ရကြည်ရဲ့ကိုဆိုးမောင်ကယခုလိုပြောတိုင်းဒေါက်တာမှာစိတ်ဒုက္ခရောက်လာသည်သူသင်ခဲ့ရသောအနောက်ဤဆေးပညာများနှင့်လည်းဘလို့ဆန့်သက်၍မှမမျက်နွယ်ယောဂါကိုသူမသိခဲ့ပင်ကိုဆိုးမောင်တို့အိမ်သို့ခဏခဏသွား၍လည်ရင်းပင်ကိုဆိုးမောင်ကိုဖြောင်းဖြတ်နှစ်သိမ့်ခဲ့ရသည်မမျက်နွယ်ယောဂါကိုမူသူမှအဆရှာ၍မရပင်ပြောင်းလဲသည်မှာတော့အတော်ပင်ပြောင်းလဲခဲ့သည်အပြူဘဝတုံးကရောလက်ထပ်ပြီးစားကရောသူတွေ့စဉ်ကမမျက်နွယ်သည်စကားကိုဝဝေဆဆပြောတတ်သည်ပန်းဝင်များကိုစုပ်ကျဲလိုက်သလိုလှပသောစကားလုံးတွေကိုလည်းသုံးတတ်သည်။တစ်ဖက်သားစိတ်ဝင်စားအောင်ကိုလည်းမမျက်နွယ်သည်အချက်ကြကြပြောတတ်သည်။ယခုတော့မမျက်နွယ်သည်တိတ်ဆိတ်လာသည်။
တခါတည်းရန်မှာပင်ကိုစိုးမောင်နှင့်အတူမမြနယ်ကိုတွေ့ရသည်။ညတော်အဖြစ်မမြနယ်သည်အဝေးတွင်ရှောင်ရွေးနေတတ်သည်။ယခုလိုဖြစ်နေတော့လေကိုစိုးမောင်စိတ်ညစ်သင့်ပေသည်။ကိုစိုးမောင်သည်သူ၏ယူရကယူဆိုင်မှုများကိုမူဘယ်တော့ခါမှမလင်းဟင်းခဲ့ပေ။အချိန်များကြာလာလေလေဒေါက်တာမင်းအောင်အတွက်လည်းစိတ်ညစ်ရလေလေဖြစ်တော်သည်။ယခုတလောတွင်မူမမြနယ်ကိုတယောက်တည်းတွေ့ရသည်။စကားတစ်လုံးစားနှလုံးစားကိုလည်းပြော၍နေတတ်သည်လာရော၍စကားပြောလျင်မမြနွယ်သည်ခက်အေးအေးနှင့်တလုံးချင်းစဉ်းစား၍စကားပြန်ပြောလာသည်ဒေါက်တာမင်းအောင်သည်မမြနွယ်ပြောသည်များကိုစိတ်ရှည်စွာနားထောင်နေလျင်မမြနွယ်သည်အာရပါရစိတ်ဝင်စားသလိုပြောလာတတ်သည်ယခုလိုစကားပြောလာလျင်ပဲမမြနွယ်အခြေအနေမှာကျဉ်းနှက်เสียကောင်းလာသည်ဟုဆိုရပေမည်ထုံးစံအတိုင်းယနေ့ညဒေါက်တာမင်းအောင်ရောက်လာချိန်တွင်မူကိုစိုးမောင်တယောက်လည်းထမင်းစားနေသည်ကိုတွေ့ရသည်အနှွေရောကိုစိုးမခဏအိတ်ခမ်းထဲဝင်ကြည့်ပါအောင်ဗျာဒီညနေကောင်းကောင်းနေမကောင်းမှုထင်တယ်ကိုမင်းအောင်သည်အိတ်ခမ်းထဲသို့ဝင်လာသည်ကတင်မှာဘေးဘက်ပြတင်းကိုခေါင်းပြုထားသည်မမြနယ်သည်ပန်းသီးစိတ်ကိုစားနေရင်တခုခုကိုစဉ်းစားနေပုံရသည်လှဲနေသောကိုလုံးမှာမှုရပေါ်တွင်ပျောက်သွားတော့မလောက်ပင်ပါလျက်လှသည်ကိုမင်းအောင်လားဒီမှာထိုင်ပါဦးသူညွန်ပြသောကလထိုင်တွင်ကိုမင်းအောင်ကထိုင်လိုက်သည်ငုနဲ့ရင်မှဟာတပြိုင်နက်သေးပွင့်တာပဲနော်ခေါင်းရင်ပြတဲ့ဤအပင်ဘက်မှတပင်လုံးပွင့်နေသောငုပန်းကိုရှီမှန်း၍မမြနယ်ကပြောသည်ထင်သည်ငုဤအဝါရောင်ကလည်းရက်ဆက်လွန်းလာသည်ပြတဲ့မှကြော်၍ပင်အိတ်ခမ်းတွင်သို့အဝါရောင်လွှမ်းနေပုံရလေသည်တော်ကြရင်မိုးရွာလာတော့မယ်ဟုတ်တာပေါ့ဒါနဲ့အနယ်ထမင်းစားပြီပလားဟင်းအင်းပန်းသီးပဲစားတော့မင်းအေးအဲ့ဒါလေကောင်းတာပဲဒါနဲ့ကိုစိုးမောင်တယောက်ထဲထမင်းစားနေတယ်ကျွန်တော်တို့နှစ်ယောက်ထမင်းပွဲတော့ရအောင်မမြနယ်သည်ရုတ်တရက်သူ့ကိုလှမ်း၍ကြည့်ရင်မတော်ချင်ပါဘူးစိတ်ညစ်စရာကြီးခက်ကပြီးကိုမင်းအောင်သည်အတော်စိတ်ပြတ်သွားသည်အရင်ကဆိုအနယ်သည်ထမင်းပွဲနာမှမခွာခဲ့ပင်ဘလို့ဖြစ်နေမှလဲသူအကဲမခတ်တတ်သလိုဖြစ်တော့သည်သူ့စိတ်ကိုစန့်ကျင်၍လဲအတင်းမတိုက်တွန်းခြင်းပင်ကိုမင်းအောင်ကဘာမှမသိဘူးတနေ့နေ့တော့ကိုစိုးမောင်ရဲ့အနှွဲကိုဖြစ်သွားမှာဘာအိုးမဟုတ်နိုင်တာပဲအနှွဲဟုတ်ပါတယ်ဟုတ်သမှသူသည်တခါမှမမဲ့စဘူးမဲ့ရွယ်ရွယ်ပြောနေပြန်သည်အဲ့နေရင်မှတခုခုကိုငေး၍စဉ်းစားနေပုံရ၏အနှွဲဖြစ်တွေ့ကြည့်ပဲသူပြောသည်များကိုနားထောင်ရင်းနေသည်ကကောင်းမြင်ထင်သည်ကိုမင်းအောင်လည်းဘာမှဖောက်၍မပြောဘဲနေလိုက်သည်လင်းယူတယ်ဆိုတာမလွယ်ဘူးနော်ခက်သားပဲအနှွဲကပြန်ကြနေလာတဲ့မိန်းကလေးခုလိုများအိုးအိမ်အတီတကြနေရလိမ့်မယ်လို့အိမ်မက်မမက်ခင်မိဘူးအဲ့ဒီဘဝကနေပြက်စီးမသွားတာကိုပဲဖရဲသခင်နဲ့တမာတေဝနတ်ကောင်းနဲ့မြတ်တွေကိုကျေးဇူးတင်ရသေးတယ်အနှွဲမှာယောက်ျားရပြန်တော့လေကိုစိုးသိညော်မှန်းနဲ့အိမ်ဆောင်ရှင်ဖြစ်ပါစေတော့ဆိုပြီးစူးစားပြီးလှုပ်ခဲ့ရတာကိုအင်းပေါ့အခုအနှွဲတို့ရီမှန်းချက်အတိုင်းဖြစ်လာပြီမဟုတ်လားကျမရီမှန်းချက်လို့မပြောပါနဲ့လေကျမပေးတည်နေတာဟာခုတော့ကျမကိုဒုက္ခပေးတာပဲကိုစိုးဟာတနေ့နေ့တော့ကျမကိုပြစ်သွားမှာပဲမဟုတ်နိုင်တာပဲအနွယ်ဘာကြောင့်ဒီလိုပြောနိုင်တာလဲကျမအပေါ် तू မကြေနပ်တော့ဘူးသီလားကျမချက်ပေးတဲ့ထမင်းဟင်းတွေကိုလည်း तू မစားနိုင်တော့ဘူးအေးလေကြံကြတာလောက်နေလာခဲ့ရတဲ့မိန်းမတယောက်ကသူ့ယောက်ျားကြိုက်အောင်ချက်မပေးနိုင်တော့ဘူးဒီလိုမိန်းကလေးတယောက်ဘယ်ယောက်ျားကလိုလားတော့မလဲမမြနယ်သည်ပြောရမှာငြိမ်သက်သွား၍မျက်လုံးကိုမြင်ဆက်၍ပြောပြန်သည်အလုံးလုံးနိုင်တဲ့အင်အားလည်းမရှိတော့ဘူးရုပ်ရည်ယူပကာရတွေလည်း၆ခန်းကုန်ပြီပြီးတော့ယောက်ျားကလည်းနှစ်သိမ့်အောင်ဘာမှလုပ်မပေးနိုင်တော့ဘူးဟာအနွယ်ကလည်းအစင်မသိတဲ့ခါဒီလိုပဲပေါ့ကိုစိုးမောင်ဟာအနွယ်ရဲ့စေတနာကိုလေးစားပြီးပေါင်းတဲ့လူပါဒါတော့တွက်တယ်လို့မဟုတ်ပါဘူးဟာဟာရေကျင်လိုက်တာမမြန်ွယ်သည်တက်တက်အချောက်တိုင်အော်ဟစ်ပြလိုက်သည်နေနေမရဲတဲ့နေမတူပဲထမင်းစားတော့ဆိုကျမဟင်းတွေကိုကင်ပြပြီးတခြားမိမတွေဟင်းချက်ပုံကောင်းချောင်းကိုတတိတန်းကြီးချီးကျူးနေတာပဲလှလှဝဝမိမတွေရှောက်သွားရင်လဲသူတို့အလှကိုအားရပါးရပြောနေတာပဲကိုမင်းအောင်သည်မမြနယ်မျက်လုံးကိုတေချာစွာစူးစိုက်ကြည့်မိ၏မျက်လုံးတွင်လဲယူသည့်ရိပ်ရောင်စိုးစီမြမတွေ့ရပဲကျမဟာတဝန်ကြောင်းတာတော့မဟုတ်ပါဘူးဒါပေမဲ့ကျမစေတနာကိုမသိတော့ဝမ်းနေတယ်ကျမဟာတက်သမျှကိုအစွမ်းကုန်စေတနာနဲ့ချက်ပြုတ်ပြီးချွေးမွေးဖြူစုတာပဲဒါပေမဲ့ကျမအပေါ်မှာ तू မตายရတော့ဘူးအေးလေ तू လက်ညှိုးထိုးပြတဲ့မိန်းကလေးတွေက900ခန်းနှောင်းလောက်ရှိတယ်သူတို့တွေကငွေကြေးရှာပေးမယ်မောင်ပွားမိဘတွေရှိတော့
သူတို့ဟာမိမပီးတာပေါ့ကျမကကိုစားဖို့ရှာရတဲ့အပြင်သူများစားဖို့လည်းရှာပေးရသေးတယ်နောက်ဆုံးတော့ကန်တရားလိုပဲဖြစ်ရင်စိတ်သက်သာတယ်ကိုတယောက်တည်းမှမဟုတ်ပဲကိုစားငါးရာခိုင်နှုန်းလောက်မိန်ကလေးတွေဟာဒါလောက်စီးပွားချက်တဲတဲ့ခက်ထဲမှာကျမလိုပဲနေကြတာပဲကိုမင်းအောင်ဒီမမညွှဲရောကကိုချိန်မီစားပြူလာလေသည်ဒါပေမဲ့ဘလို့ကူရမီကိုတော့မတွေးတတ်သေးပဲကဲ ရှင်ပြန်သွားပြီးသူနဲ့စကားပြောအောင်လေကျမအေးအောင်မယ်ဒီကိစ္စမှာဘသူမှပြစ်မရှိပါဘူးအနွယ်သည်ပြုံးရွေပြောကမျက်စိကိုမှိတ်ထားလိုက်တော့ဤကိုမင်းအောင်သည်သူ့ဘေးမှာအသာထရွေလာခဲ့သည်အေးရှိကန်းတွင်ကိုစိုးမောင်သည်မတုံမလုံထိုင်နေလေသည်အနွယ်ဟာရောဂါမဟုတ်ဘူးဟာကိုမင်းအောင်သည်ကိုစိုးမောင်ဘေးတွင်ထိုင်ချရင်သူ့ကိုယ်သူတဲ့အထင်သေးနေတယ် အထင်သေးလုံးတော့တနေ့နေ့တော့ခမည်းဟာသူ့ကိုပြစ်သွားလိမ့်မယ်ဆိုတဲ့တန်တရားကသူ့မှာတိတ်ပြင်းထန်နေတာ။ဘာ?ကျွန်တော်သူ့ကိုပြစ်သွားမယ်။အင်း၊သူကအဲ့ဒီလိုပဲထင်နေတယ်။ဒီတန်တရားကြီးလာတဲ့ရွေသူ့တော့ဒုက္ခပဲ။နေရာလုံးဒီငြိမ်သက်စွာစဉ်းစားနေကြသည်။ကိုစိုးမောင်ဒီလည်းအတော်စိတ်မချမ်းသာပုံရလေသည်။ထိုညနေ့ပြန်ပြီးကြတဲ့ကဒေါက်တာမင်းအောင်ဒီမမျက်နွယ်တို့အိမ်သို့မရောက်ခဲ
ကိုစိုးမောင်ကိုမင်းအောင်အနှွဲတရောက်ညကတညလုံးမအိတ်ဖူးကိုစိုးမောင်ဒီမောင်းနေပုံရသည်မိုးရီလေရွာတယ်မဟုတ်လားပြတင်းနာမှာထိုင်လိုက်အဝိတ္တိတင်းလိုက်လုံနေတယ်လေရီတိုက်လို့များသူစိတ်လှရှာနေတလားယင်ကိုမင်းအောင်ဒီစကားပြန်မပေးတတ်ပေအခုပတ်တွင်တွင်လူနာများနေ၍မမျက်နွယ်စီကိုမတော်မိခဲ့ပေကျွန်တော်လက်ခဲ့မယ်လေကိုစိုးမောင်ကိုကြည့်ရသည်မှာလေစိတ်မကောင်းစရာကောင်းလာသည် သူကားပေါ်တက်၍မောင်းနေသည့်အထီကိုစိုးမောင်မှာမောပြေပုံမရပေအမှန်တော့အနှွဲဟာစိတ်ပါပဲသူ့ယူဆချက်ကိုသူ့ဟာသူအတီးပြုတ်ပြီးသူတန်တရားတွေဟာများတထန်များလာတယ်ခမည်းကအမှတ်တမဲ့ပြောပေမဲ့သူကအတွေးခေါင်တဲ့သူမို့သူ့ကိုယ်သူအထင်သေးစရာဖြစ်လာတာပဲသူ့စိတ်ထဲမှာသူဟာလျှော်လွန်းလာတော့ခမည်းဟာသူ့ကိုပြစ်သွားတော့မယ်ဆိုတဲ့တန်တရားဟာအပြင်းထန်ဖြစ်နေတယ်အင်းခက်တာပဲ တစ်ဖက်သက်တွေးတတ်တာဟာကြောက်စရာကြီးအနှွဲတန်တရားကိုကျွန်တော်ဘယ်လိုရှင်းရပါမလဲဒုက္ခပါပဲကိုမင်းအောင်ဤကားသည်အနှွဲတို့အိမ်ရှိသူရောက်လာသည်နှစ်ယောက်သားအိမ်ထဲသို့ပြေးဝင်သွားကြရာမမျက်နွယ်ကိုအိမ်ထဲတွင်ရှာမတွေ့ပေအနှွဲရေဟိတ်အနှွဲကိုစိုးမောင်သည်အိတ်ခန်းထဲဝင်၍အော်ခေါ်ရင်ပြတင်းပြင်းသို့ရောက်သွားပြန်သည်ငုပင်အောက်တွင်ငုတ်တုတ်ထိုင်နေသောမမျက်နွယ်ကိုတွေ့ရသည်လာလ
กูไม่เอามานั่งมาไม่เปลี่ยนอะไรดีเฮ้ยเฮ้ยมาแล้วเนี่ยงาก็ยังส่งเปลี่ยนอะไรหลายอย่างไม่เข้าละอันนี้ดีแต่เป็นเอามาขัดดีดีเปล่าเลยอันนี้แบบพี่จ๋าเลยเอาไหมคู่นี้ละมูเป็นเอาเมียจีบอกมาตีละซาโรบาซาเลยเอาไหมเลยเฮ้ยเฮ้ยแป๊บหนึ่งซาโรบอันนี้ดีตู้เชื่อมางูป่วนจุ่มยาโก้เกาหลีว่าอะไรดีดูข่าวบ้าเว้ กูสมองดีเมียจีบอกใส่เปียสว่าทางชาไล่จอดีตูดีเปลี่ยนทางสว่าให้เวงูเจนดีเนี่ยมียาฮ่าฮ่าปะปะเลยเชฟพี่ไล่เชนดีอันนี้อีนั่งลงตาจวนเปล่าเลยมียาเนี่ยดีเนี่ยมียาเนี่ยลงอีเชียยามียากันเลยป้ามาดีดีจ้าสู้ใส่มึงไม่ชีดอันนี้อีจีบอกมียาดีเลยเจ็บไปไม่ชีดอตัวเจ้าหนุ่ยกันเลยไม่เหม็นนี่รอดีกูไม่ยอมดีเลยอันนี้มียาลงมียากูเตะชาสว่าใส่จีเชื่อมันนี่กันลูมาหูจอดไว้ ตัวบีอันนี้เราเพียงตั้งแต่ยาอีตั้งแต่ยาด้วยมาส่งต่อเลยจริงเพียงเลยบีเรามีจะเป็นแม่เป็นลูกแบบเช่นนี้อันนี้ก็รอตัวบัวกูตุ้งนี่ใช่เจนนี่ตั้งนี้รอเปิดตัวเรามาเว้เปิดตัวเรามาเว้สุดตัวตั้งแต่ยาจีมาตัวลมยาวตัวตัวเช่นนี้ดีแล้วหาเพียงจริงเพียงนี้ยาตัวใส่จุ่ยเลยปอบตัวเราดี ตัวลงชิดตัวตัวเลี้ยงอีส่งเจ้าตัวมึงกูขนาดตัวเองอาตัวจุ่มชีวิตถ้าจังตัวก็ยังส่งอยู่มึงเป็นเอาตัวช่วยไปแล้วกันอีลูกพี่จูบพี่ตัวดีตัวบัวกูจินนั่งอยู่เช็คเงาตะขามมาไม่เยาว์ตัวเช็คเจมิวเน่อายาชวนหลานสาวเช็คโมจูนี่ไล่ไปดีเนี่ยวันนี้ทางกูอยากอาศัยตัวเขาเก็บไว้เช่นกูเดินสายไปตัวละกันรู้ เสียมาคิดในอยู่เย่ตั้งแต่ยาตั้งแต่ยาสุดเลยวิธีจูเล่ไปพี่ป้าเลย
Asong thi na sin pe de Libra su ye totta shin dia chin si go Jesus tin ma re shin. Now audio book li di ma pyan song ja ba me shin.